Kitty's Micro Solutions, powering business intelligence. Software agreement တစ်ခုရဲ့စီမံနေကိုရှင်းရှင်းလင်းလင်းသိထားဖို့အတူတူလေ့လာကြည့်ကြမယ်။ Software တစ်ခုရတော့မယ်ဆိုရင်လက်တွဲလုပ်ဆောင်မှုမှာဘယ်လိုစီးမစရင်းရှိမလဲ။အဓိကကတော့အစကတည်းကပွင့်လင်းပြီးယုံကြည်မှုရှိတဲ့ဆက်ဆံရေးတည်ဆောက်ဖို့ပါပဲ။ဆိုတော့ဒီစီမံတွေကကုမ္ပဏီနဲ့ customer နှစ်ဖက်လုံးရဲ့အခွင့်အရေးနဲ့တာဝန်တွေကိုသတ်မှတ်တာပေါ့။ကဲပထမဆုံးသိထားရမှာက software က offline လား online လားဆိုတာပါပဲ။စီကံချက်တွေကမတူလို့ပါ။ offline မှာဆို customer က hardware နဲ့ hosting အကုန်ကြောင်းဝင်ယူရပြီး online မှာတော့ company ကအကြောင်းဝင်ယူပေးပါတယ်။တက်တန်းတိုးတဲ့အပိုင်းမှာလည်းခွာခြားမှုရှိတယ်။ online software အပြည့်ဆိုရင်တော့ AMC ရော hosting ပါတက်တန်းတိုးဖို့လိုအပ်ပါတယ်။ AMC ဆိုတာဘာလဲ။သူက software support bug fix တွေကိုနေ့စဉ်စာချုပ်တစ်ခုပေါ့။ကောင်းတဲ့အချက်ကတော့ပထမတစ်နေ့စာ AMC နဲ့ support တွေကိုဝယ်ယူမှုနဲ့အတူအခမဲ့ထည့်ပေးထားတာပါပဲ။ AMC မှာဆိုရင် remote support, backface နဲ့အသေးစားပြင်ဆင်မှုတွေလိုဝန်ဆောင်မှုတွေပါဝင်ပါတယ်။ဒါပေမဲ့ hardware ပိုင်းဆိုင်ရာအကူအညီနဲ့ feature အသစ်တွေလိုမျိုးကိစ္စတွေတော့ AMC မှာမပါဝင်ပါဘူး။ခြေချအသစ်တွေဒါမှမဟုတ် system အကြီးစားပြောင်းလဲမှုတွေကတော့ဒီချငွေပေးချရတဲ့တောင်းဆိုမှုတွေဖြစ်သွားပါပြီ။ဟုတ်ပြီအခု customer ဘက်ကလိုက်နိုင်ရမယ့်အရေးကြီးတဲ့တာဝန်တွေကိုကြည့်ကြရအောင်။ customer တွေအတွက်အရေးကြီးဆုံးကတော့ကိုယ့်လုပ်ငန်း data တွေကိုပုံမှန် backup လုပ်ထားဖို့ပါပဲ။ဘာလို့လဲဆိုတော့ပေါ်ဆမှုကြောင့် data ဆုံးရှုံးသွားရင် company မှာတာဝန်မရှိဘူးလို့စီကံချက်မှာပါပြီးသားမို့လို့ပါ။နောက်ထပ်တာဝန်တစ်ခုကတော့မဝယ်ခင် demo တိချက်ဆန်းသုံးဖို့နဲ့တက်တန်းတိုးကြီးကိုကြိုပေးဖို့ပါပဲ။ဒီစီးမြင့်တွေအားလုံးကပွင့်လင်းမှုနဲ့အပြန်အလှန်လေးစားမှုပေါ်အခြေခံတဲ့ကောင်းမွန်တဲ့ပူးပေါင်းဆောင်ရွက်မှုကိုဖန်တီးပေးပါတယ်။ဒီလိုရှင်းလင်းပြသတဲ့နားလည်မှုကပဲအောင်မြင်တဲ့လက်တွဲဖော်ဆောင်ရွက်မှုရဲ့အခြေခံအုတ်မြစ်ပါပဲ။ Don't stop here. Watch the complete video on our Kitty's Micro Solutions YouTube channel. Link in description. Thank you for watching this video. Please like, share, follow, and subscribe.